ni kan ngwe chi chou shin ya ko mo hoh bu le no da mae ko ha ba kan nei ni ya la tu lu ha ba ong naw ta bya hna bya ta ni ya ma de ngwe ye chi chou shin ya ko lou da mo hoh ba ne lu ri ya ko ba la sae ni ya so lo ho ngwe lein na ya ha o phong twa pi lo ho ma ye phie de sa ga paw ma ba hoh de mo hoh de mo nyin san ni ya kha ma di yu twa de pa san tain maung myaw mya swa ga tu lu nyin khon ne tu ri ya la sa pe ma la ဟလာပြီးတဲ့ခါကျတော့အဲ့လိုမျိုးငင်းခုန်တဲ့အချိန်မှာအမအထိခဲ့တဲ့ခါအမသားရဲ့သမီးတွေနဲ့ဝင်နေတယ်သူတို့ကြွေးပေးမှလားအဲ့လိုမျိုးလေးပေါ့နော်ဆိုတဲ့ခါကျဟဲ့ဘာဖြစ်တာလဲပေါ့ငွေလိန်သွားတာအေးငါဆိုလိုတာတမျိုးပေါ့ငါငွေလိန်ခံရတာကငါအဲ့ပြီးတဲ့ခါကျတော့အရှုပ်ရှင်းနေလို့ပြီးဟိုဘက်မှာငွေလိန်သွားပြီးတော့ကို့ကိုလာပြီးတော့အေးအဲ့အမကိုပြဿနာလာရှာတာတယောက်ဆိုငါလည်းဘာမှမလုပ်ပဲပြီးတော့အင်တာဗျူးတွေမှာဖြေလို့ရှိရင်လည်းအမတော့ဟိုလေးတင်းဖြည့်ပေးပါရနော်မပုတ်ခတ်တာပုတ်ခတ်တဲ့စကားမကောင်းပြောတဲ့စကားတခေါမှမပြောပါဘူးအဲ့ဒါတော့ပဲသူတို့မှဟုတ်တယ်မဟုတ်ဘူးဟုတ်တယ်မဟုတ်ဘူးလွန်ဆွဲရောဖြစ်နေကြတယ်ဆိုတော့အော်အမကဘယ် LGBT တိုင်းဝိုင်းနဲ့ဟိုတိုက်ပေးလိုက်တယ်တိုက်ပေးတဲ့အခါမှာအာယုံတွေကငွေလိန်တဲ့ဟာတွေကိုမရောက်တော့ဘဲနဲ့ဒီဟာတွေပေါ်မှာဟာဖြစ်ကြတဲ့အခါမှာအော်တော်တော်စိတ်မကောင်းငါက LGBT တွေကိုဘာမှမုန်းစရာကြားအစတွေကလည်းမှဒီ LGBT ကစိုက်ဖွင့်တော့ဒီစိုက်ဖွင့်တော့လည်းไอ้ไอ้ไซฟ์ฟ่นน้องอ่ะแหละ LGBT support ลงฉินเลยสรอกอม LGBT ดูหลูตาชินฉิดแต่สิ่งเนี่ยอม่าลงไปเกเรหละอะคูโอตลอดอ่ะแหละทุกข์ยัดแต่คาจาหล่ายตายมา LGBT ตีตันตั้วหลูไปเลยสรอกบริหารเนี่ยบลูผิดหลูดูหลาตะแกตะแกเปลี่ยนซินซ้าจีได้ตะแกมารุดี LGBT อ้ายไว้งาข้องส่องนี่อกงลงอกงลงน้าแหละเลยน้าแหละพี่รอดีโหลမျိုးบ้ามาไม่ตีเนี่ยอ่าดิอกางอตู่ดิบ้าเนี่ยญาเนี่ยลาไปหาโอ้อาชิงโอ้ลองๆโกอ่ะโหป่นนี่ป่นตรุบไปชาနိုင်เนี่ยตอเรนติล่ะเจซุเตนเนี่ยติล่ะอม่าเรามาอม่าเนี่ยเอ้ยแม่เนี่ยม้าเนี่ยงงยกคลีเนี่ยม้าเปลี่ยนชื่องาอ๋อไอ้ตัวดิโลลีหนีแกบาล่ะลูกกูอ่ะนอกซ้อมสิทธิ์ไม่เห็นไหนเนาะถ้าเล่ยจี้ไปกูอ่ะเลยโอ้เปลี่ยนมียีเนี่ยแหละไอ้สิทธิ์မျိုးป่ะอ๋ออะไม่เข้าแต่ห่าอดิก็เลยตามะญาไม่คว้าจ้ะแต่อ่ะဆိုလို့ရှိရင်ဒီไอ้โหဟိုဒီငွေကြီးကိစ္စเนี่ยตรุลาရှင်းပြင်เนาะတိတ်ကောင်းมาပဲလို့တော့มาစိတ်ထဲมาတွေးမိတယ်မကြရတော့လေတို့ကတခါကြလို့ရှင်ဆိုရှယ်မီဒီယာဆိုတာလည်းလေအမတို့အတွက်တကယ်ကိုမရှိမဖြစ်လိုအပ်တဲ့အချက်လက်တွေပါပဲဒါပေမဲ့သတင်းမီဒီယာမဟုတ်တဲ့ page တွေကနေပြီးတော့ဟောဘာဘာလဲမခေါင်းစင်တွေရှောက်ပြောင်းတက်တဲ့အပေါ်မှာသတင်းမကြည့်နိုင်ရင်လေတကယ်ကိုအခုလိုမီဒီယာအစစ်မှန်တွေက like တွေတိတ်မရှိဘူးတို့ page like မဟုတ်တဲ့ page တွေမှာလေ like တွေ comment တွေ share ပလူတွေပြန်နေတော့ဩဟောအမှန်သတင်းအမှန်လားမှားလားလဲတို့မသိဟုတ်ပြီသတင်းအမှန်နဲ့မှဆိုရင်ရောတို့ကအခုဥမာ interview တစ်ခုထားလိုက်ပါ interview တို့ကသူကဆုံးအောင်မကြည့်ဘူးဘေးကောင်မှဆိုလို့ဆုံးအောင်မကြည့်ပဲနဲ့ခေါင်းစဉ်ဖတ်ပြီးတော့အောက်ကဆဲကြရတာဝိုင်းပြီးတော့တိလားဆိုတော့အခါကျတော့အော်အဲ့ခါအရင်စတော့ကတော့ဟိုစိတ်ညစ်တယ်ဟာငါဒီတော့လုံနေရတာနဲ့ငါကလေးဟာငါကဝိုင်းဆဲကြအခုကျတော့စိတ်မညစ်တော့အမရေခါငါ့ကိုဘာကြီးဆဲကြချင်ငါ့ကိုပြဆန်းအဲအဲငါ့ကိုဒီလိုဆဲဟဲ့ရည်စရာကြီးတော့အဲ့လိုအဲဘာမှလည်းမဟုတ်အရင်ကအတို့ဘေးကောင်ခိုင်းပြီးငါ့ကိုဆဲကြရဟဲ့အရင်ပုံနေနဲ့မအောင်လောက်ကြဟဲ့အဲ့ပုံဟဲ့အဲ့တော့ငါအဲ့ပုံလေးတော့ငါကြည့်ကျင်တာငါစီမှာတော့မရှိတော့ဘူးသူအပြင်းပြင်းကြီးစိတ်ထားအဲ့လိုမျိုးနေနဲ့ဟာသားနေနဲ့ပဲပြန်ကြည့်လိုက်တော့တယ်ဟုတ်ခဏရင်ရှိသွားတယ်တို့ပဲတင်မေးတာလေအဲ့လိုမျိုးဆိုတော့တို့ကျေးဇူးတင်ရမှာဟုတ်ကဲ့တကယ်အမှန်တမ်းပြောရလေဟိုတနေ့ကလေဥမန်းဝဲမျိုးသမီးငိုတာအမအဲ့စိတ်ကလည်းတတ်ခံမကောင်းအိမ်ပြန်ရောက်တော့မောပြီးရေမိုးချိုးပြီးအိမ်ရမလဲ Facebook ထိုင်သုံးနေတဲ့အချိန်မှာအဲ့ဒါလေးပြင်လိုက်တော့လေကိုကမျက်ရည်ကျပြီးငိုဖြစ်တယ်ပေါ့နော်ဆိုတဲ့အခါကျတော့ဟိုစိတ်တော်တော်လေးမကောင်းဖြစ်ရတယ်စိတ်ထဲမှာလည်းအော်သတိပြန်ရလာရင်ကမနေ့ကသတိပြန်ရလာဆိုတော့အမသွားကြည့်မှာပါဟုတ်ဥမန်းတော့ဆက်မှတော့ဆက်မှတော့ဆက်တော့အမဝင်းတို့ဆိုအမတို့ကောင်းကောင်းကြီး support လုပ်ပေးထားတဲ့အဲလူရှင်တော်တွေအမတို့အငိမ့်ရိုက်တယ်အငိမ့်နေကြတယ်ဆိုလို့ရှိရင်ဘေးကနေပြီးတော့အမတို့အဲ့တော့မကတတ်ဘူးလေမကတတ်တဲ့ဟာကိုပေးသက်မသိအောင်ဖာထေးပေးတာပေါ့နော်အဲ့လိုမျိုးတွေပေါ့နော်အမတို့ဆိုခင်ဥမဝင်းတို့ဥရာတို့အရန်ခင်တဲ့လူရှင်တော်တွေနဲ့ဆိုတော့လေတို့လူတိုင်းကိုပျော်ရွှင်အောင်လုပ်နိုင်လုပ်နေတဲ့အဲဒီလူရှင်တော်အဘာဥမန်းဝင်းပေါ့နော်အဲခါကျတော့အခုလည်းသမီးတို့ကိုလည်းပျော်ရွှင်အောင်ပြန်ပြီးတော့ကျမကြီးပြန်ကောင်းပေးပါလို့ပြောချင်ပါတယ်ကျမကြီးဒီတိုင်မကဟိုသူတို့အင်တာဗျူးဆိုမှအဆအဆုံးကြီးရသလားဟိုသူတို့ပြောလို့ပေါ့အသက်ရှင်နေရရှိတယ်အဖေတယောက်နေနေပဲရှိရပါစေလို့ပြောရတဲ့အတွက်ကြောင့်မလို့အသက်ရှင်ပြီးတော့ပဲဒီမိသားစုရဲ့ဟိုဟိုအဖေတယောက်နေနေရက်တည်ပေးပါအသက်အများကြီးနဲ့ထပ်ပြီးတော့ရှေ့ပြီးတော့နေနိုင်ပါစေလို့ဆုမကောင်းတောင်းပေးပါတယ်